င်းလဲဟဲ့ဝါလာတယ်နော်မတ်တော့မတ်မိဘူးဆိုစိတ်ထက်တည်ကြတာအကိုဝါတယ်လို့ထင်ပါဆိုလို့ကွာပပွားကြီးတွေဝင်လေပိုးဝါလေသိရမလားအဲ့အချက်ချက်ဝတ်တော့လေအမအသက်ရှူချက်တဲ့ယောဂါရှိတော့အမအဲ့လိုအချက်ချက်ကြီးတွေတိတ်မဝင်နိုင်ဘူးနော်အားကစားလောက်ပါလားဆိုတော့လေအားကစားလည်းမလုံနိုင်ဘူးပိန်စေးကလည်းအမနဲ့မတည့်ဘူးခုနောက်ပိုင်းကျတော့အမလိုလောက်လဲဆိုအမညစာလေးနည်းနည်းရှောင်တာပေါ့နော်၆နာရီမကျော်ခင်မှာဘိုက်ပြောင်စားလိုက်တဲ့တွင်ညနိုင်တော့ဘယ်မှာစားတော့ရေးပဲနှိမ့်တော့တာပေါ့နော်အဲ့အဲ့လိုနဲ့ဝေးချခဲ့တာအခုတော့ဆယ်ပါးပေါက်ကြာပါရမ်းဝါသွားတဲ့အချိန်ရှိခဲ့တာဟုတ်နော်အခုလည်းဝါပါတယ်အဲဒါပေမဲ့နည်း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 ချင်းတော့ရှော့ရတာပေါ့နော်ဆိုတော့တခါတလေဟိုးတော့ပုံနေပြန်ကြည့်တယ်ဆိုရင်ကိုကအရန်ပိန်ချင်တာအခုချိန်မှလေးဟိုပိန်ပိန်လေးဖြစ်ချင်တာပေါ့နော်လောဘကြီးတာပေါ့ဒါပေမဲ့ကိုရဲ့အသက်ကြီးပဲအရာဆိုရင်တော့အဲ့လောက်ကြီးတော့မဖြစ်နိုင်တော့ဘူးလေဖြစ်နိုင်တော့အဲ့ပုံအဟောင်းလေးတွေမြင်တဲ့အခါကျရင်အော်ငါပိန်ချင်တဲ့အရာလေးကဒီအချိန်တော့ပိန်ခဲ့တယ်ပေါ့နော်ဒါပေမဲ့အဲ့ဒီအချိန်တော့ကျတော့အမလေးကိုကုတ်ကိုအဝါဆုံးလို့ထင်ခဲ့တာလေအခုအချိန်အရင်ဝါးတဲ့အချိန်ကျတော့မှဒါကြီးကပိန်ပါလားလို့တွေးမိတာပေါ့နော်အဲ့လိုမျိုးလေးပြန်လွှဲတာပါအဲ့လိုပုံလေးတွေးရင်လည်းပြန်ဖြစ်ချင်တယ်ပေါ့နော်ဒါတော့ပါပဲဘယ်လောက်ကြီးဝိရှာဘယ်လောက်ကြီးရှိခဲ့ဘယ်လောက်ကြီးရှိခဲ့160အဲ့တော့မစိတ်ခိုင်းဆိုင်ရအဲ့လိုမျိုးလေးရှိခဲ့မှချင်တယ်ရှိခဲ့လားဆိုတော့လေနေနေတော့ရှိခဲ့တာပေါ့နော်ဝိစားမှုတဲ့အချိန်ကျရင်ပိုရှိတာပေါ့နော်ဝိစားဟိုမှာတော့ဒီမှာတော့အဲ့တော့ကိုကကိုဝါတယ်လို့ထင်ပါဆိုလို့ကိုကပွားကြီးတွေဝင်လေပိုဝါလေသိရမလားအဲ့အချက်ချက်ဝတ်တော့လေအမအသက်ရှူချက်တဲ့ယောဂါရှိတော့အမအဲ့လိုအချက်ချက်ကြီးတွေတိတ်မဝင်နိုင်ဘူးနော်အနောက်ပိုင်းကျတော့ခဲမထူးပါဆိုပန်းထောင်ကြောက်ရိုက်တဲ့ကားတော့ကလည်းအဲ့လိုပဲအမကလာငားတာပေါ့လာငားတော့အမပြောတယ်အမရမ်းဝနေတယ်အဆင်ပြေပါမလားပေါ့နော်ဆိုတော့သူကရတယ်ဒီကားမှာကအဲ့လိုမိမကြီးပုံစံမျိုးသူကလိုချင်တာပေါ့နော်ဆိုတော့အဲ့အဲ့ဒါနဲ့အမအံဝင်သွားတာပေါ့ sorry ကပတ်တည်ပြီးသားဟုတ်ကဲ့ပါအမအဲ့ချိန်တော့ကလေပြင်ထွက်ရောပြင်သက်ရဲ့အမြင်လေးတွေပြောတဲ့ဟာလေးတွေရှိရပေါ့လူအမြင်လေးဟဲဝါလာတယ်နော်မတ်တော့မမမိဘူးဆိုစိတ်ထက်တည်ကြတာဟာရှောင်းအောင်နော်ဝါနေတယ်နော်တွေးလိုက်ရင်လူတွေကလေအဲ့လိုကအမလည်းတိတ်ပြင်ဖတ်တော့အမောင်းကြကြမနဲ့နေတဲ့ကြဝါခဲ့ရတယ်အဲကိုဗစ်ကလာနောက်ပိုင်းပေါ့နော်အဲ3နှစ်လောက်မှာတော်တော်ဝါးတာတော်တော်ဝါးအရင်တော့ဆို130လောက်ပဲရှိတာပေါင်30လောက်တက်လာပေါ့နော်ဘလုံးမလည်းပြန်ချလို့မရတော့ဝါးပြီးပြတ်လာအဲ့တော့ဟိုကအားကစားလောက်ပါလားဆိုတော့လေအားကစားလည်းမလုံနိုင်ဘူးပိန်စေးကလည်းအမနဲ့မတည့်ဘူးပိန်စေးရဲ့အရာမှန်သမျှဘာမှမတည့်ဘူးပေါ့နော်အမတော့အဲ့လိုဝိတ်ကတအားရှော့လိုက်တာနဲ့လှက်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 ဖြစ်ပြီးတော့လူကအဲ့လိုဒွတ်တွေပါတွင်းရတယ်အဲ့လိုမျိုးပုံစံမျိုးဆိုအမတော်ရုံတောင်ဘာဆေးမှလည်းတောက်လို့မရဘူးဒါပေမဲ့ခုနောက်ပိုင်းကျတော့အမဘယ်လိုလုပ်လဲဆိုတော့အမညစာလေးနည်းနည်းရှောင်တာပေါ့နော်၆နာရီမကျော်ခင်မှာဘိုက်ပြောင်စားလိုက်တဲ့တွင်ညနိုင်တော့ဘယ်ကမစားတော့ရေးပဲနှိမ့်တော့တာပေါ့နော်အဲ့အဲ့လိုနဲ့ဝေးချခဲ့တာအခုတော့ဆယ်ပါးပေါက်ကြာပါပြီအရင်ကတည်းကအခြေအနေကနေပြီးတော့ပိန်ဖို့ဆိုတာတော်တော်ခက်တယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ဘယ်လိုမျိုးအထိဒါ motivation ကိုတော့ဘယ်လိုမျိုးလေးစဉ်းစားခဲ့ရလဲအဲ့ငါပိန်တော့ပိန်ရမယ်ပေါ့နော်ဘာဖြစ်လို့ဆိုတော့အလုတ်ပြန်လောက်အောင်ပါ哦အလုတ်လုတ်တဲ့ခါကျတော့အခုဒီခန္ဓာကိုယ်တော်မှပဲမော်နီတာထဲမှာဆိုတော်တော်ဝါသေးတယ်ဆိုတော့အမအရက်ကလည်းတအားရှည်တဲ့ထဲမှာမပါတော့အမအနည်းဆုံးဟို135လောက်ထိတော့အမဘော်ဒီကလက်ခံနေပေါ့နော်ကြည့်လို့ကောင်းသေးတယ်အဲ့135ကျော်သွားရင်အမကိုယ်ကပုံပြက်သွားတယ်ပုံစံဖြစ်သွားရောအဲ့တော့အခုချိန်ကအခုကတော့မရောက်သေးဘူးအခုတက်ကမရောက်သေးဘူးတနေ့တနေ့တော့ချနေတော့ပဲအဲ့ပဲအရန်ချလိုက်ပြန်ရင်လည်းเดี๋ยวมันก็งอกอ่ะเราเนี่ยโกเมซี่อ่ะว่าว่าเราชื่อตัวเราก็ไม่น่าเราสุดแล้วสิจะวนลาจ้ะเลยมาโกราเนาะมันเอาดอกมาให้เสร็จใกล้ที่สุดแก่เลยเอ๊ะหล่ะบาเลยว่าเลยหล่ะบาเลยว่าว่าเลยหล่ะล่ะนี่อายใช่ดาเว้ยอ้าวเออบะเพ็ดเลยงาเลยว่าหล่ะเอาเนาะเนี่ยมั้ยปอนเนาะไอ้ไอ้หลูเราต้วยดาบ่เสร็จมาตัวตูว่าดาว่าเลยกันดาเว้ยนี่กูก็ไม่ฉะไหนดาเข้าใจป่ะเออว่าพี่รอใส่ญิ่นพี่รอโหยกซูเนี่ยแหละซะว่าพี่รอหล่ะล่ะเลยไอ้หลูเว้ยหนีไล่ดอเลยမရှော့နိုင်ဘူးဆိုရင်တော့အမနောက်ထပ်10ပေါင်လောက်တော့ရှော့ကျင်သေးတယ်140လောက်ပေါ့နော်အဲ့လောက်အဲ့ထက်တော့ပုံမရတော့ဘူးတူပါတယ်အသက်ကလည်းကြီးလာပြီဆိုတော့အခုနေထားတာစိတ်တိုင်းပြတ်သေးတယ်အမပေါင်150ရှိတယ်ဒီလိုလိုဆရာတော့လေအဲ့တော့နောက်ထပ်10ပေါင်လောက်တော့ချကျင်သေးတယ်အဲ့ဒါလာလိုက်မလဲဘယ်ကောင်ကလာတော့မှာပေါ့စီစီလေးတော့ရှိတယ်
စီစဉ်တော့ရှိတယ်အဲအဲရလူတွေကတော့အဲတတိထားပေါ့ဘာပြစ်တယ်ညာပြစ်တယ်ပေါ့နော်အိုးနှစ်ခုတည်းကတစ်ခုပဲတနေ့တော့သေရပါပဲလေဘာနဲ့ပြစ်ပြစ်သေရပါပဲတစ်ခါတော့သေရပါပဲလေအဲ့တော့ဟိုအချိန်တန်လို့အဲ့ဒီအချိန်မှာသေရမဲ့အချိန်ရောက်တယ်ဆိုရင်တော့အမဘာယောဂာနဲ့ပဲဖြစ်ဖြစ်သေးပါပဲဘယ်အသက်ရွယ်ရောက်ရောက်ပေါ့နော်50မှာသေရမယ်ဆိုရင်အမကားလိုက်ပြီးသေချင်လဲသေပါပဲပေါ့ဟောရလဲပြီးတော့နောက်ဆုံးကွဲလဲသေချင်သေပါပဲလေဘာနဲ့ဖြစ်ဖြစ်သေရမှာပဲဒါပေမဲ့အမအဲ့ဒီအချိန်ဒီလိုအချိန်ပေါ့ကိုယ့်ဟိုဟာမကြသေးဘူးလို့အမထင်တယ်လေထင်တော့အမကုသိုလ်ကောင်းမှုတွေလည်းလုပ်တယ်ပြီးတော့အမနည်းနည်းတတိရှိတယ်ရတယ်ကိစ္စရှိလုပ်တယ်ဖြစ်ဖြစ်ခါမှဖြစ်ခါခါခါမှခံအဲ့လိုပါမျိုးဟိုက်တိုင်းပါလေးတွေ့ရအောင်လေဒီကမှာအမဟိုဟာအာကွယ်သားအပြူကြီးပေါ့နော်ဘယ်မှာနမလေးရတော့စိတ်ဝင်စားကြအောင်ပြီခလိုလေးမှာလက်ခံဖြစ်တဲ့အကြောင်းလေးတွေဘယ်လိုရှိရလဲမသိရဘူးအဒီကမှာဟိုဟာအများကြီးတော့မပါပါဘူးပါဦးဟို producer တွေနဲ့အမနဲ့လည်းတအားရင်းနေနေတော့သူတို့ကလည်းခုကြီးတောင်းတာနဲ့အမဝင်ရိုက်ပေးပြတာပါတစ်မျိုးလေးတော့အပြင်းအပြောင်းလည်းဖြစ်မယ်ပဲထင်တယ်လေအမကဘာဖြစ်လို့လဲဆိုတော့အစ်စ်ကလေးတွေအများကြီးပါတဲ့အတွက်သူတို့တွေရဲ့စူးစမ်းမှုတွေကိုတွေ့ရလိမ့်မယ်ထင်တာလေအမတို့ကတော့လေသူတို့ချက်ချာကြီးသူတို့လိုက်လည်းမတင်ပေးနိုင်ဘူးပေါ့နော်အဲ့တော့အမတို့ရိုက်ကွင်းမှာတွေ့တဲ့အချိန်လေးကတော့အမတို့အမြဲတမ်းဟိုအစ်စ်တွေပေါ့နော်အစ်စ်တွေရဲ့လို့မဟုတ်ဘူးလိုအပ်နေတဲ့သူမှန်သမျှကိုတော့အမတို့ကသူတို့ရဲ့အားနည်းချက်အားသာချက်ကိုပြောပြတယ်အမတို့ကိုယ်တိုင်ကလည်းသူတို့ဆွဲခေါ်တယ်ပေါ့နော်နောက်အမတို့ဘဝဖြတ်သန်းလာတဲ့ဒီအမှုပညာလောကမှာအတွေ့အကြုံအားတွေအားလုံးကိုသူတို့ပြောပြတယ်လို့ပါမယ်ရိုက်ခွေးတောက်လျှောက်မှာတော့အမပါတဲ့ရက်တောက်လျှောက်မှာတော့သင်ပေးစရာရှိတာတွေပျော့ပြစရာရှိတာတွေပုံလို့တော့အမကမချွေးမချန်အကုန်လုံးသင်ပေးခဲ့